ဆက်တွေဘုံမှာ68ကြောက်ကားခြင်းနဲ့တရားစွဲဆိုခံထားရတဲ့ပက်ထရစ်ခွန်ကြောင်လေးရဲ့ကျမ်းမာရဲ့အခြေအနေအရအမှန်ကန်ရှောက်ထားချက်ကိုလာမယ့်ရုံးချင်းဇန်နဝါရီတရနေ့မှာအမိန့်ချမှာဖြစ်ပါတယ်။တရားခန်းလို့ဆွဆွဲခံထားရတဲ့သူဘက်ကအပြစ်မရှိဘူးလို့ယူဆထားပြီးတရားလိုဘက်ကလည်းအပြစ်ကျူးလွန်ကြောင်ထင်ရှားတဲ့သက်တင်တွေကတင်ပြနိုင်ခြင်းမရှိသေးဘူးလို့ဦးအယ်ခွန်ရင်ပန်ကပြောပါ
ျွန်တော်3-4 လလောက်မှုကထပ်ပြီးကြာသွားမယ်ကျွန်တော်တို့ကလည်းအပြစ်မရှိဘူးလို့ယူဆတယ်ကျွန်တော်ပြီးခဲ့ရုံချင်းတော့တင်ပြတယ်လို့ပဲကျွန်တော်တို့ဒီမှာပြစ်မှုကျူးလွန်ကြောင်းနော်တေလိုဘက်ကနေပြီးတော့တနည်းအားကင်းစွာနဲ့တတိသင်္ချာပြသနိုင်ခြင်းမရှိဘူးလို့ကျွန်တော်တို့ကတော့ယုံကြည်ထားတယ်အဲယုံကြည်ထားတဲ့ပုံမှာကျွန်တော်ဆက်ပြီးတော့ဒီအမှုကိုဆက်လက်ကျင်းဆိုင်အောင်ပါတရားလိုဘက်ကခိုင်လုံတဲ့အထောက်ထားမပြနိုင်တာမို့အမှုကိုတရားရှင်လွှတ်တဲ့လို့ရှေ့နေကတင်ပြထားပါတယ်ဆွဲချက်တင်တဲ့လို့တရားသူကြီးကဆုံးဖြတ်ခဲ့တာမို့ပက်ထရစ်ခွန်ချာလီကလည်းသူဒီပို့စ်ကိုမတင်ခဲ့တဲ့အကြောင်းနဲ့ကာကွယ်ရေးဦးစီးချုပ်နဲ့လည်းရန်ညိုးရန်စားမရှိဘူးလို့ရှောက်လဲချက်ပေးခဲ့ပါတယ်အဲ့တော့အဲ့ကျွန်တော်တို့ရှေ့နေဘက်ကရှောက်ထားမှုအပေါ်မှာတရားသူကြီးကဒီနေ့ပေါ့နော်သူကအဲ့လိုဟိုဆွဲချက်တင်တဲ့မတင်တဲ့ဆုံးဖြတ်ဖို့ပါအဲ့တော့တရားသူကြီးကတော့ဆွဲချက်တင်တဲ့နယ်လို့သူကဆုံးဖြတ်ပါတယ်ဆွဲချက်တင်တဲ့နယ်လို့ဆုံးဖြတ်တဲ့အတွက်ကြောင့်အပြစ်ရှိမရှိဟိုမေးတယ်ပေါ့ဒီမှာမျိုးသားကတော့သူဒီပို့စ်ကိုတင်ခဲ့ခြင်းလည်းမရှိဘူးပြီးတော့ဒီတမတော်ကလည်းဦးစီးချုပ်နဲ့သူနဲ့ဘာမှရန်ညိုးရန်စားလည်းမရှိသလိုသူ့အနေနဲ့လည်းဘာအကြောင်းပြချက်နဲ့မှမလေးမစားလုပ်စရာအကြောင်းမရှိတဲ့အတွက်ကြောင့်သူဟိုဒီအမှုကိုသူကျူးလွန်ခဲ့တာမဟုတ်တဲ့အတွက်ကြောင့်သူ့မှာအပြစ်မရှိကြောင်းသူကတော့ရှောက်လဲတယ်ပေါ့နော်မိမိတို့ကတော့ယောဂအခြေအနေကိုလိုအပ်တဲ့ဆေးဝါးကုသမှုတွေမခံယူရရင်နောက်တစ်ချိန်လေးဖြတ်တာထပ်မံဖြစ်မှာဆိုလို့အာမခံလျှောက်ထားတာဖြစ်တယ်။ကျမတို့အနေနဲ့ကတော့ဘာပဲဖြစ်ဖြစ်သူ့ရဲ့ယောဂအခြေအနေဟာလိုအပ်တဲ့ဒီဆေးဝါးကုသမှုတွေနဲ့အထူးကုဆရာဝန်ကြီးတွေရဲ့စောင့်ချက်ကြည့်ရှုကုသမှုကိုမခံယူရရင်နောက်တစ်ချိန်လေးဖြတ်တာတော့လကောင်း။ဒါမှမဟုတ်ရင်သူ့ရဲ့ဒီရုပ်တရက်ပန်းနာရင်ကျက်ယောဂါကြောင့်ပေါ့နော်အသက်ဆုံးရှုံးတာမျိုးဖြစ်မှာဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ကလည်းကျန်းမာရေးအရာအာမခံကိုတောက်ချောက်ကျွန်တော်တို့ရှောက်ထားခဲ့ပါတယ်ပေါ့အဲ့တော့ဒီနေ့ဒီလိုင်းဒေသန္တရကဆီယံဝန်ကတော့သူ့အနေနဲ့သူ့ရဲ့ကျန်းမာရေးအခြေအနေနဲ့ပတ်သက်ပြီးသူမျက်မြင်ကိုတွေ့သူစမ်းသပ်ခဲ့ရတဲ့အခြေအနေကိုသူကတော့မှန်မှန်ကန်ကန်ပဲလာရောက်ပြီးတော့ထွက်ဆိုသွားပါတယ်သူ့ရဲ့ထွက်ဆိုချက်တွေကိုလည်းရုံးတော်အနေနဲ့ထောက်ရှုစဉ်းစားစဉ်းကျင်ပေးလိမ့်မယ်လို့ကျွန်တော်တို့ကတော့မျှော်လင့်ပါတယ်2013ခုနှစ်ကနိုင်ငံသားမှဆန္ဒထုတ်ဖော်ရုံးကအသုံးပြုထားတဲ့ဓာတ်ပုံဖြစ်နေတာကိုထောင်ချပြီးအမှုရင်ဆိုင်ခိုင်းနေတာလုံးဝမတရားဘူးလို့ဒေါ်ခွန်ချာကပြောပါတယ်။အစိုးရကဥပဒေကိုသုံးစွဲတဲ့အခါနီးလန့်မှန်မှန်အသုံးပြုဖို့တောင်းဆိုခဲ့ပါတယ်။ပထစ်ကွန်ကြလီရဲ့အမှုကြည့်မယ်ဆိုလို့ရှင်သူသုံးစွဲထားတဲ့ဓာတ်ပုံပေါ့သူသုံးစွဲထားတယ်လို့ယူဆရတဲ့ပုံအဲ့ဒီပုံဟာဒီသူကိုယ်တိုင်ဖန်တီးထားတာလည်းမဟုတ်ဘူးပေါ့ဒီလိုရှင်အဲ့ဒီပုံဟာ2013ခုနှစ်ကတည်းကနေနိုင်ငံသားမှဆန္ဒဖော်ထုတ်တဲ့အခါမှာသုံးဆွဲတဲ့ပုံဖြစ်တယ်လို့လည်းသိရတယ်ပေါ့အဲ့ဒီပုံနဲ့တောင်မှဒီလိုမျိုးဒီလောက်အတိုင်းအတာချီကိုကြီးကျယ်သွားအောင်လို့မှကြီးတဲ့သေးတဲ့အမှုကိုချက်ထွင်သွားနေအောင်လို့မှလှုပ်ဆောင်တယ်ဒီလိုရှင်တော့ဒီဟာဒီကချင်လူမျိုးများအတွက်အများကြီးအသုံးဝင်တဲ့ပက်ထရစ်လူကွန်ဂျာလီလိုလူမျိုးတယောက်ကိုထောင်ထဲမှာထည့်လိုက်တာပြီးရင်တကယ်တမ်းသူဟာဒီပြစ်မှုကိုကျူးလွန်ခြင်းမကျူးလွန်ခြင်းတောင်မှသိချာမသိသေးတဲ့အချိန်မှာအခု3လနီးပါးဒီပြစ်မှုရဲ့ဒီပြစ်တံကိုအရင်ခံစားနေရတယ်ဆိုတဲ့အခါမျိုးမှာဒါဟာတရားမျှတမှုနဲ့လုံးဝကိဝင်းနေတော့တွေ့ရပါလိမ့်ရှင်။ဒါကြောင့်မို့လို့တကယ်တမ်းဒီမိုကရေစီအစိုးရဆိုလို့ရှိရင်တော့တရားဥပဒေစိုးမိုးရေးနဲ့တရားစီရင်ရေးကိုလည်းမှန်ကန်ပြီးဒီမိုကရေစီနည်းကြကြလှုပ်ဆောင်ရမှာဖြစ်ပါလိမ့်ရှင်။ပြီးရင်တော့ပြည်သူလူထုရဲ့အခွင့်အရေးကိုလည်းအခြေခံဥပဒေအဖြစ်တော်၎င်းဒီလိုရှိရင်တော့တရားဥပဒေများနဲ့ညီဥပဒေများဖြစ်တော်၎င်းကာကွယ်ဆောင်ရှောက်ရမှာဖြစ်ပါတယ်။အခုလော့ဆယ်မှာတော့ဒီဥပဒေတွေအကုန်လုံးဟာပြည်သူလူထုကိုချင်းချောက်ဖို့နဲ့ဖမ်းချုပ်ဖို့အတွက်ပဲစ조사နေတော့တွေ့ရပါလိမ့်ရှင်။အဲ့တော့သုံးဆွဲမှုမှာလည်းပဲတကယ်တမ်းလက်တွေ့သုံးဆွဲတဲ့အခါမှာမီးလမှန်ကန်စွာသုံးဆွဲဖို့အတွက်ပဲတောင်းဆိုချင်ပါတယ်။